အနုပညာမှုကောင်းရဲ့ဒီကနေ့တင်လာတဲ့အစီအစဉ်ကိုရှုစားအားပေးနေတဲ့ပရိသတ်များရှင်ပရိသတ်တွေတော့ဒီနေ့အစီအစဉ်မှာထပ်မံတင်ဆက်ပေးမှာကြတော့မြမတန်ဆင်ဒေသချင်းတွေကိုဂျိုင်းနေတတ်ကြတဲ့ပရိသတ်တွေအားလုံးအတွက်အနုပညာရှင်တန်နုဝါနေပြီးတော့မြမတန်ဆင်ဒေသချင်းတွေနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်လေးတွေကိုပြောပြပေးထားပါတယ်။ဒါကြောင့်မလို့သူမဘယ်လိုပြောပြပေးထားမလဲ?ပရိသတ်တွေခိုင်ကျုံနဲ့အတူတူအခုပဲရှုစားကြည့်လိုက်ရအောင်လားရှင်။ဒီမြမတန်စင်လေးတွေကိုမြတ်နိုးတာပေါ့ညီမလေးရေအဲ့တော့မမဒီပထမတော့မမလေးရင်မဲ့အလုပ်လုပ်နေသေးတာပေါ့နောက်မမလည်းလေးရင်မဲကနေပြီးတော့လည်းအနားယူလိုက်တဲ့အချိန်မှာမမဝါသနာပါတဲ့တချင်းခွေလေးတိမ်ဦးလီပြီးမောင်ကိုစီဆိုတဲ့အခွေလေးကိုစထုတ်ဖြစ်တယ်ညီမလေးရေအဲ့မှာပရိသတ်ကလည်းအားပေးတယ်မမဝမ်းသာအားရနဲ့ဆက်ပြီးဆိုလာတာခုဆိုရင်မမ6ခွေမြောက်ရှိသွားပါပြီဒေသရှင်တန်းနူပါရဲ့မြန်မာတန်ဆင်နဲ့ပတ်သက်တဲ့အကြောင်းအရာများပရိသတ်များရဲ့အားပေးမှုရရှိထားတဲ့စီးပွားနဲ့ပတ်သက်တဲ့အမှတ်တရများမေလ31ရက်နေ့ညနေ6နာရီကန်တော်ကြီးဒေါ်ဖင်မှာကျင်းပပြုလုပ်မယ့် show နဲ့ပတ်သက်တဲ့အကြောင်းအရာများကိုဒေသရှင်တန်းနူပါကအခုလိုပဲပြောပြပေးသွားပါမယ်။ဒီအစီအစဉ်လေးလုပ်ဖို့ကလေမမဆရာပေါ့နော်ဂီတမူဇန်နီယာမောင်လှိုင်သူကမမနဲ့ဒီခွေလေးလို့ဖို့တိုင်ပင်ထားတာကြပါပြီ။ဒါပေမဲ့မထင်မှတ်ဖင်းနဲ့မမသိညံ့နိုးတဲ့ဒေါ်မမအေးလဲမြမပြေကိုရောက်တဲ့အချိန်ပေါ့နော်။အဲ့ဒီအချိန်မှာမမတို့အခွေစလိုက်ကြအောင်လို့ဖြစ်သွားတာပေါ့ညီမလေး။မထင်မှတ်ဖင်းနဲ့ဒီခွေလေးကိုလှုပ်ဖြစ်သွားတယ်။နောက်ဆရာပြောတော့ကတော့မမကိုတကယ့်ဟိုပေါ့နော်။နည်းနည်းလေးကြွေပြောင်နေတယ်ပေါ့နော်။ကြွေပြောင်နေတယ်ဆိုတာတချင်းသိမ့်မစူတော့တဲ့အမေတွေနဲ့လှုပ်ဖို့ပေါ့နော်။ပထမစီစဉ်ထားတာပါ။ဒါပေမဲ့မမကလှုပ်မဲ့လှုပ်ရင်ဂီတလောကကတကယ်အမေတွေပေါ့နော်မမမြန်နူရတဲ့အမေတွေအားလုံးကိုပအောင်ထည့်မယ်ဆိုပြီးတော့မမစီစဉ်ဖြစ်ပါတယ်ဒါပေမဲ့အားလုံးတော့မပါသွားပါဘူးမမလက်လန်းမိတလောက်ကလေးပဲပါသွားပါတယ်ညီမလေးဟုတ်ကဲ့ရှိတော့မမတို့ရှုံးတာပေါ့ဒါပေမဲ့လည်းဟိုဒီခုခုတချို့ကြောင့်လည်းမမတို့လူပိုသိပါတယ်ဟိုအပြစ်ပြောလို့လည်းမရတော့ဘူးပေါ့ညီမလေးရဲ့အဲ့တော့ခုခုမရှိရင်တော့ဘာပဲပြော producer တွေပို့ပြီးတော့ပေါ်ပေါက်လာမယ်လို့မမထင်ပါတယ်အခုတော့ဒီထုတ်လုပ်သူနေပါတဲ့အတွက်မမတို့ကိုယ်တိုင်ထုတ်ကြရပါတယ်ခွေလေးလေးကိုလေတေးသန့်ရှင်တဲနုဝါဟာဆိုရင်ညီမတန်စင်တေးသချင်းလေးတွေနဲ့ပရိသတ်များရဲ့အားပေးမှုကိုရရှိထားပြီးအမတ်တရအနေနဲ့ညီမတန်စင်ချစ်ပရိသတ်များအတွက်ရှိုးပွဲတစ်ခုစီစဉ်ထားတယ်လို့သိရပါတယ်မမတကူတော်လေးဆိုတော့မမဟိုတချို့အနုပညာရှင်တွေကမ်းလှမ်းနေမိလေတခါတလေမှညီမလေးရက်တီ fix လုပ်ဖို့မလွယ်ဘူးလေအဲ့ဒီအတွက်မမနဲ့အတူအန်တီတက်ကတူလေးလေးမိသက်သားဆွေဝိုင်းလာမင်းအောင်သူတို့ကနေပြီးတော့အားဖြည့်ပြီးတော့မြန်မာသားအနေနဲ့ပေါ့နော်အားဖြည့်ပြီးတော့တည်ဆူပေးပါမယ်ဟုတ်ကဲ့ပါဒီပွဲကတော့ကြီးကြီးကျယ်ကျယ်လေးမဟုတ်ပါဘူးမွေးနေ့ပွဲလေးဘူးမဝါကကူညီပြီးတော့တကူတော်လေးတည်ဆူပေးတဲ့သဘောလေးပါပဲအဲ့ဒီတွေမဝါကိုချစ်တဲ့ပရိသတ်တွေလာပြီးအားပေးပါဦးလို့ပဲပြောချင်ပါတယ်ရှင်အမြင့်ပညာမှုကောင်းငယ်စီစဉ်ကိုရှူစာအားပေးနေတဲ့ပရိသတ်တွေအားလုံးအတွက်အခုဒီတစ်ခေါက်မှထပ်မံတင်ဆက်ပေးမှာအကြတော့လက်တလုံးအမြင့်ပညာရဝန်မှာကျင်းပပြုလုပ်ထားတဲ့အမြင့်ပညာနဲ့ပတ်သက်တဲ့အခမ်းအနားမြင့်ဝင်းတွေပဲဖြစ်ပါတယ်ဒီနေ့မှလည်းထပ်ပြီးတော့ဘလို့ခမ်းအနားမြင့်ဝင်းတွေကိုထပ်မံတွေ့မြင်အောင်မလဲပရိသတ်တွေအားလုံးပဲခိုင်ချုံနဲ့အတူတူအခုရှူစာကြည့်မယ်နော်မူကောင်းရဲ့အစီအစဉ်ကိုရှုစားအပိနေကြတဲ့ပရိသတ်များရှင်အနုပညာချစ်တဲ့ပရိသတ်တွေအားလုံးအတွက်အနုပညာရှင်တွေရဲ့ဒီနေ့မှာထူးခြားတဲ့အခမ်းအနားမြင့်ဝင်းတစ်ခုကိုခန်ချူကတင်ဆက်ပြသပေးဖို့အတွက်တော်ဝင်ဂါဒန်ဟိုတယ်မှာအခုဆိုရင်ရောက်ရှိနေရပဲဖြစ်ပါတယ်ဒီနေ့မှာတင်ဆက်ပြသပေးတော့မယ့်အခမ်းအနားကတော့ပရိသတ်တွေအားလုံးချစ်ကြတဲ့အနုပညာရှင်တွေဖြစ်တဲ့ကိုပီတီဦးနဲ့မတ်အင်ဒရာဂျော်ဆင်တို့ရဲ့ဒုတိယအရင်သွင်းလေးနဲ့ပတ်သက်တဲ့သတင်းပဲဖြစ်ပါတယ်ဒုတိယအရင်သွင်းလေးအောင်ငကြခင်မှာဝေးဖွာလာတော့မှာပဲဖြစ်ပါတယ်ရင်သွင်းလေးရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့အနာဂတ်မှာဆိုရင်လုံခြုံစိတ်ချစေဖို့ ABC Medical Service နဲ့ပူးပေါင်းပြီးတော့အချင်းတွေးအချင်းတိုင်းတွေကိုတင်ဆက်သောက်မဲ့အခမ်းအနားစီစဉ်ကိုဒီကနေ့မှတင်ဆက်ပြသပေးသွားမှာပဲဖြစ်ပါတယ်။ဒီနေ့အခမ်းအနားစီစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကကျန်းမာရေးဗဟုသုတရေးလည်းရရှိစေမှာပါ။ဒါကြောင့်မလို့ဒီအခမ်းအနားမြင့်ဝင်းတွေကိုပရိသတ်တွေအားလုံးအခုပဲလေ့လာကြည့်လိုက်ရအောင်လားရှင်။
ြည်သူတွေချစ်ကြတဲ့လူပညာရှင်တွေဖြစ်တဲ့ကိုပြည်တူနဲ့မအင်နာကျော်စင်တို့ဟာဆိုရင်သူတို့ရဲ့ဒုတိယရင်သွေးရတနာလေးကိုဇူလိုင်လပထမပတ်မှာဝေးဖွားမှာဖြစ်ပြီးတော့ရင်သွေးငယ်လေးရဲ့အနာဂတ်လုံခြုံစိတ်ချစေဖို့အတွက် ABC Medical Service နဲ့ပူးပေါင်းပြီးအချင်းသွေးသိမ်းဆည်းမယ်လို့သိရပါတယ်ဒီနေ့ကျင်းပတဲ့ခန်းနာမှာဆိုရင်လေဒေါက်တာဝင်းမွန်တီရဲ့ရှင်းလင်းပြောကြားမှုများမီဒီယာများရဲ့အမေးအမြစ်မှုများကိုလည်းပြန်လည်ဖြေကြားပေးမယ့်အစီအစဉ်များမှတ်တမ်းတွေတပ်ပုံရိုက်ကူးမှုများနဲ့အခမ်းအနားအစီအစဉ်များကိုအောင်မြင်စွာနဲ့ကျင်းပပြုလုပ်ခဲ့ပါတယ်ချက်ကျိုးသွေးထဲမှာပါဝင်နေစတန်ဆဲများဟာဆိုရင်ယောဂါကြောင့်လူခန္ဓာကိုယ်ထဲမှာပျက်စီးသွားတဲ့နေရာများဥပမာအုံနောက်နှလုံးကြက်သားသွားမျက်စိနားသွေးနဲ့ကန်ဆာများမှာလည်းထည့်သွင်းပြီးတော့အစာထုတ်ကကလစီအမျိုးအစားအလိုက်ဖြည့်စွက်ကုသပြင်ဆင်နိုင်စွမ်းရှိကြောင်းကိုတွေ့ရှိရပါတယ်ဒါကြောင့်မို့နမကြီးအနုပညာရှင်မိသားစုများရဲ့ကလေးများအပါအဝင်မြန်မာနိုင်ငံမှာကလေး120ချို့ရဲ့အချင်းသွေးတွေကိုတင်စီပေးနေတဲ့ထိုင်းနိုင်ငံရဲ့ AABB လက်မှတ်ရသွေးဘဏ်မှာဒုတိယရင်သွေးလေးရဲ့အနာဂတ်အတွက်အနုပညာရှင်ပြည်တည်ဦးနဲ့အင်ဒရာကျော်စင်တို့ရဲ့အကောင်းဆုံးဆုလက်ဆောင်ကိုပြင်ဆင်ဆောင်ရွက်ပေးခဲ့တာပဲဖြစ်ပါတယ်တက်မှာတခါတာရတဲ့ကလေးငယ်ရဲ့အခွင့်အရေးအတွက်အခုလိုမျိုးဆောင်ရွက်ပေးနိုင်တဲ့အတွက်ကြောင့်လေအနုပညာရှင်ပြည်တည်ဦးအိမ်ရာကျော်စင်တမီးလေးပြည်သူဒရာတို့နဲ့အတူမကြခင်မှာမွေးဖွားလာတော့မယ်ရင်သွင်းငယ်လေးတို့ရဲ့မိသားစုဘဝအနာဂတ်မှာစမ်းမပျော်ရွှင်ချမ်းသာမှုများကိုပိုင်ဆိုင်ရရှိနိုင်ပြီပဲဖြစ်ပါရယ်ခင်ဗျာပညာမိုးကောင်းငင်အစီအစဉ်ရဲ့ဒီကနေ့တင်ဆက်လာတဲ့အစီအစဉ်ကိုရှူစာအပိနေပြည်သက်များရှင်ဒီနေ့အစီအစဉ်ကနေပြီးတော့အနုပညာရတမျိုးစုံခန္ဓာမျိုးစုံကိုခိုင်ချိုရဲ့ခိုင်စစ်တငယ်ချင်းမောင်နှမရဲ့ပူပေါင်းပြီးတော့အကောင်းဆုံးတင်ဆက်လုပ်ပြီးသားပါပြီဒီတော့ပြည်သက်တွေအားလုံးကိုအခုဆိုရင်ဒီနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်မယ့်အချိန်လေးရောက်လာပါပြီရှင်ပြည်သက်တွေအားလုံးကဒီအစီအစဉ်ကိုပုံမှန်ရှူစာအပိနေတယ်ဆိုရင်တင်လာနေရနေစပြီးတော့တောက်ကြနေသည့်အပိလို့ရပါတယ်နောက်ပြီးတော့ဒီအစီအစဉ်မှာပေါင်းဝင်တဲ့ကဏ္ဍတွေကိုပြည်သက်တွေကကြိုပြီးတော့များသိကြနေဆိုရင်လေ Facebook မှာကြည့်လို့ရပါသေးတယ် www.facebook.com/skyshow မှာကြည့်လို့ရတဲ့အကြောင်းကိုလည်းသတင်းကောင်းလေးပါကြပါတယ်အခုလိုမျိုးဒီနေ့အစီအစဉ်ကိုအချိန်ပေးပြီးတော့ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ပရိသတ်တွေအားလုံးကိုတနင်္လာနေ့ဒီနေ့အစီအစဉ်ကနေပြီးတော့ခိုင်ချုံနှုတ်ဆက်လိုက်ပါတယ်မနေ့ပြန်အင်္ဂါနေ့မှာပြန်ပြီးတော့ဆုံတွေ့ဦးမယ်နော်